မွန်ပြည်နယ်ကြိုက်ထုံမြို့နယ်ကတထုံခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ခံကိုအင်းမင်းထွန်းနေရဲ့အပါအဝင် PDF ရဲဘော်2ဦးရဲ့နေအိမ်3လုံးကိုစစ်ကောင်စီကလာရောက်ချက်ပိတ်သွားတယ်လို့ဒေသခံတွေကတန်လင်းတိုင်းမျိုးပြောပါတယ်။ပြီးခဲ့တဲ့ဩဂုတ်လ4ရက်နေ့ကကြိုက်ထုံမြို့ကန်းကောရက်ွက်ရှိကိုအင်းမင်းထွန်းနေအိမ်တောင်သူစုရက်ွက်ရှိ PDF ရဲဘော်ကိုစန်းလင်းနေအိမ်တိန်စရဲမြို့ရှိ PDF ရဲဘော်ကိုဝင်းကိုတို့ရဲ့နေအိမ်တွေကိုလာရောက်ချိတ်ပိတ်သွားတာပါစစ်ကောင်စီကတော့သူတို့၃ဦးဟာအကြမ်းဖက်အဖွဲ့အစည်းနဲ့ဆက်ဆက်နေတာကြောင့်နေအိမ်တွေကိုနိုင်ငံတော်ပိုင်အဖြစ်တိန်စဲမှာဖြစ်တဲ့အတွက်ချိတ်ပိတ်ရတာလို့ကြေညာထားပါတယ်စစ်ကောင်စီဟာကိုအင်းမင်းထွန်းကိုပုံမှန်905ကကြီး90ညအပြည့်အမှုပေါင်း10ခုထက်မနည်းဖွင့်လင့်ထားခဲ့တယ်လို့ကိုဝင်းကိုနဲ့ကိုစံလင်းတို့ကလည်းပုံမှန်905ကကြီးအပါအဝင်အကြမ်းဖက်ပုံမှန်တွေနဲ့ပါအမှုဖွင့်ထားတယ်လို့စစ်ကောင်စီနဲ့နှိဆက်သူတွေကပြောပါတယ်ရဲတပ်ချုပ်ကြီးတဦးဖြစ်တဲ့ကိုအင်းမင်းထွန်းဟာစစ်တပ်အာဏာမသိမ်းခင်ကမွန်ပြည်နယ်ဝင်းကြီးချုပ်ဒေါက်တာအေးဆန်ရဲ့ကိုရဲအရာရှိအဖြစ်တာဝန်ထမ်းဆောင်ခဲ့တယ်လို့စစ်တပ်အာဏာသိမ်းပြီးနောက် CDM ပြုလုပ်ခဲ့တာပါ။ကြိုက်ထုံမြို့နယ်မှာစစ်တပ်အာဏာသိမ်းပြီးနောက် NLD ပါတီကိုယ်စားလှယ်တွေပါတီထောက်ခံသူတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့နေအိမ်ရှင်းလုံးထပ်မင်းနဲ့ချိတ်ပိတ်ခံထားရပါတယ်။